ုဒ္ဓကဆက်ပြီးတော့ Christmas ဘူဘူကြီး Santa Claus နေတယ်လို့ပြောကြတဲ့ဖင်လန်နိုင်ငံမြောက်ပိုင်းကိုသွားကြအောင်ပါခင်ဗျာ။ဖင်လန်နိုင်ငံမြောက်ပိုင်းက Rovaniemi မြို့နားမှာ Santa Claus နေတဲ့ရွာကြီးတစ်ခုကိုဖန်တီးထားလို့အခုလိုစောင်းဝသည်ဆိုရင်ကဘာတော်ကဧည့်သည်တွေတိတ်ကိုအသွားများပါတယ်။စောင်းဝသည်နှင်းတွေကြားမှာအပန်းဖြေခီးထွက်ချင်သူတွေအတွက်မျက်စိကျစရာဖြစ်တဲ့ဖင်လန်နိုင်ငံမြောက်ပိုင်းစီကိုမတ်စုမြတ်မွန်ကကဘာတလွားခီးသွွားအစီအစဉ်ကနေခေါ်တော့ပါမယ်ခင်ဗျာ။ဖင်လန်နိုင်ငံမြောက်ပိုင်းလပ်လန်ဒေသဟာကမ္ဘာတဝန်းကကလေးတွေအတွက်ခရစ်စမတ်အချိန်မှာလက်ဆောင်တွေလိုက်ဝေတဲ့ Santa Claus Christmas ဘိုးဘိုးကြီးနေတဲ့ဒေသဖြစ်တယ်လို့အဆိုရှိပါတယ်။ဒါကြောင့်လပ်လန်ဒေသရဲ့မြို့တော်အတိတ်ဆဝိုင်းပေါ်မှာတည်ရှိနေတဲ့ Rovaniemi မြို့ကနေ9မိုင်လောက်ဝေးတဲ့နေရာမှာ Santa Claus Village ဆိုပြီးတော့ Santa Claus နေတဲ့ရွာကြီးတစ်ခုကိုဖန်တီးထားပါတယ်။ကလေးတွေကိုချစ်တဲ့ Santa Claus ကြီးဘလို့မျိုးနေထိုင်စားတောက်တယ်ဆိုတာကစလို့ဒီကမ္ဘာလုံးကကလေးတွေဘာအယုတ်လိုချင်တယ်ဆိုတာတောင်းဆိုတဲ့စာတွေကိုဘလို့ဖတ်တယ်လဲ Christmas နေ့မတိုင်ခင်ပေးမဲ့လက်ဆောင်တွေကိုအချိန်မီပို့ပေးနိုင်ဖို့ဘလို့ပြင်ဆင်တယ်လဲဆိုတာကိုဒီရွာကြီးမှာလာပြီးတော့လေ့လာနိုင်ကြပါတယ် Christmas နေ့နှစ်သစ်ကူကာလဖင်လန်နိုင်ငံရဲ့ဆောင်းရာသီနှင်းဖွေးဖွေးတွေကြား Santa Claus Village ရွာကြီးစီကိုတကူးတကလာကြတဲ့ကမ္ဘာတဝန်ခီးတွေက3သိန်းကျော်ရှိပါတယ် Comfortable coming here yeah that's a problem here ဒီကိုလာရတာအဆင်ပြေပါတယ်ဘာပြဿနာမှမရှိပါဘူးကျွန်တော်တို့ Irish လေချောင်းလိုက်နဲ့လာတာပါအားလုံးကလည်းဂယုတစိုက်ရှိကြပါတယ်ပြင်သစ် Tunisia နဲ့ Egypt နိုင်ငံတွေမှာအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုတွေကြောင့်ကမ္ဘာလက်ခီးသွားလုပ်ငန်းအပေါ်ထိခိုက်မှုတွေရှိနေပေမဲ့ဥရောပမြောက်ပိုင်းကဖင်လန်နိုင်ငံကိုလာတဲ့ခီးတွေတွေကတော့တိတ်ပြီးတော့စိုးရိမ်ချပုံမရပါဘူး Not whatsoever Think if you're going to let little things like that worry not little things ဒီမှာကတော့လုံးဝကိုမစိုးရိမ်ပါဘူးစိတ်ပူစရာကိစ္စကြီးဖြစ်တာအမှန်ပါတယ်စိတ်ပူနေရင်ဘဲမှမရောက်တော့ဘူးဆိုတော့ကျမတို့ကခေါင်းနဲ့တောင်မထည့်တော့ပါဘူးရှင် Rovaniemi မြို့ခီးသွားဘုတ်အဖွဲ့ရဲ့ကိန်းဂဏန်းတွေအရနှစ်စဉ်ဒီကိုလာကြတဲ့ခီးတွေပေါင်း9သိန်းလောက်ရှိပြီးတော့အများစုကနိုင်ငံသားကဖြစ်ကြပါတယ်လာကြသူ60ရာခိုင်နှုန်းလောက်ကဆောင်းရသည်မှာလာကြတဲ့သူတွေဖြစ်ပါတယ်။ဒီဒေသရဲ့ခီးသွွားလုပ်ငန်းတိုးတက်လာမှုအလားအလာကောင်းတယ်လို့မြို့တော်ဝန်ကမြင်ပါတယ်။ So we have noticed that the people from Asia has အာရှခီးသွွားတွေက Paris တို့ London တို့ Rome တို့ကိုသွားမဲ့ခီးစဉ်တွေကိုဖျက်ကြတာတွေ့ရပေမဲ့ Finland နဲ့ Rovaniemi ကိုလာမဲ့ခီးစဉ်တွေကိုတော့မဖျက်ကြဘူးဗျ။လူဦးရေ 62,000 လောက်ပဲရှိတဲ့ Rovaniemi မြို့မှာခီးသွွားလုပ်ငန်းကရတဲ့ဝင်ငွေကတစ်နှစ်ကိုဒေါ်လာသန်း290လောက်ရှိပါတယ်။အရင်ကရုရှားလူမျိုးတွေအလာများတဲ့ဒီနေရာကိုအခုအလာများနေတာကတော့ဥရောပတောင်ပိုင်းနိုင်ငံတွေကနဲ့အာရှကကမ္ဘာလှည့်ခီးသွွားတွေဖြစ်ကြပါတယ်။ During last 2 years the number of Russian tourists has been ဒီကနေ့နှစ်အတွင်းရုရှားခီးသွွားတွေလာတဲ့အရေအတွက်ကျသွားပါတယ်။ဒါပေမဲ့ Britain တို့ Italy တို့ Spain တို့ပြင်သစ်တို့ကလာနေကြသူတွေရှိနေတော့ခီးသွွားအရေအတွက်ကကျမသွားပါဘူး။အခုနောက်ပိုင်းအာရှကလည်းတော်တော်လေးလာနေကြပါတယ်။အာရှနိုင်ငံတချို့မှာလူလက်တန်းစားတွေများလာလို့အပျော်ခီးထွက်နိုင်သူတွေများလာတာနဲ့ခီးသွွားကန့်သတ်ချက်တွေနှဲသွားတာကြောင့်ဥရောပနိုင်ငံတွေကိုအဓိကထားလာတဲ့အရေးအတွက်ကလည်းမြင့်မားလာခဲ့ပါတယ်။ကမ္ဘာခီးသွွားလုပ်ငန်းအဖွဲ့ကြီးရဲ့အပြောအရတရုတ်ကမ္ဘာလှည့်ခီးသည်သက်ကရစ် 2000 မှာ10သန်းပဲရှိခဲ့ရာက2012ခုနှစ်မှာတော့83သန်းအထိတိုးလာတယ်လို့ဆိုပါတယ်။ Asia countries they're more richer now but not all of them အာရှနိုင်ငံတွေကအရင်ကတည်းကချမ်းသာလာကြပြီလေ။အားလုံးတော့မဟုတ်ဘူးဒါပေမဲ့တရုတ်နဲ့ကိုရီးယားမှာချမ်းသာသူတွေများလာတော့ဥရောပကိုခီးထွက်တဲ့သူတွေများလာပါတယ်အခုဆိုဥရောပခီးထွက်လာတဲ့ကိုရီးယားတွေအများကြီးကိုကျွန်တော်တို့တွေ့ပါတယ်သူတို့ပတ်စံတက်နိုင်လာကြတော့ဥရောပကိုလေ့လာကျင်လာကြတယ်အထူးသဖြင့်သမိုင်းနဲ့ဆက်ဆက်နေတာတွေကိုသိကျင်မြင်ကျင်ကြတာတွေ့ရပါတယ်ခီးသွွားလုပ်ငန်းလုပ်နေကြသူတွေကလည်းဖင်လန်လိုနိုင်ငံမျိုးစီလာတဲ့တရုတ်ခီးတွေအများကြီးတိုးလာနိုင်တယ်လို့တွက်ထားကြပါတယ်If you look at the number of holidays that Europeans take, we've pretty much hit saturation. ဘာမြကြီးထွက်ကြတဲ့ဥရောပတိုက်သားကြီးတွေကအထွတ်ထိပ်ကိုရောက်ပြီးသလောက်ရှိနေပါပြီ။ဥရောပတိုက်ရဲ့လူကြီးကလည်းအရန်မများပါဘူး။ညသူကလည်းခွင့်ရတီတော်တော်လေးရကြတယ်။ကြီးတွေလည်းထွက်ကြတော့ကြီးသွားရေအတွက်ဒီထက်ပိုပြီးများလာဖို့မရှိနိုင်တော့ပါဘူး။အများကြီးတိုးလာမှာကအာရှဘက်ကပါ။အထူးသဖြင့်တရုတ်ကြီးသွားဈေးကွက်ပဲ။ဂျပန်ကလည်းခီးထွက်သူတော်တော်များပေမဲ့တရုတ်ကတော့လူဦးရေအရကိုပဲ။တကယ်ကိုအများကြီးဖြစ်လာနိုင်ပါတယ်။ဆောင်းရသည်မှာဆိုရင်မနေ့17နှစ်လောက်မှနေထွက်တဲ့ Rovaniemi မြို့စီကိုကဘာလှည့်ခီးသည်တွေကတော့လာနေကြတာပါပဲ။မြို့ရဲ့လေစိတ်မှာတနေ့ကိုလေရင်ပုံမှန်ခီးစဉ်9ချိန်ရှိပါတယ်။ချမ်းချမ်းစီစီနှင်းတွေကြားလျှောက်သွားရတဲ့အတွေ့အကြုံမျိုးကအာရှကကဘာလှည့်ခီးသည်တွေအတွက်အသစ်အဆန်းတစ်မျိုးမဟုတ်ပါလား။ခီးသွားတွေတိုးလာလို့အသင့်ဖွင့်တဲ့ဟိုတယ်တွေလည်းရှိလာပါတယ်။မိသားစုပိုင်းဒီဟိုတယ်ရဲ့အခန်း58ခန်းလုံးမှာဧည့်သည်တွေပြည့်နေပါတယ်။
This is the center for Christmas traveling in Finland in northern Europe. Christmas gala တော့ဇာနေရာတွေမှာဒီနေရာကဖင်လန်နဲ့မြောက်ပိုင်းဥရောပနိုင်ငံတွေအတွက်တင်မဟုတ်ပါဘူးဒီကမ္ဘာလုံးအတွက်အချက်ချနေရာတစ်ခုပါကျမတို့ခီးသွွားလုပ်ငန်းအတွက်စောင်းရာသီနဲ့ Christmas gala ကတိတ်ကိုအရေးကြီးတဲ့အချိန်လို့ပြောရမှာပါအရင်ကဆိုရင်ရုရှားကခီးသွွားဧည့်သည်တွေအထူးကလာနေတဲ့ဖင်လန်နိုင်ငံစီကိုအခုတော့ဒီဇင်ဘာနဲ့ January လတွေမှာအများဆုံးလာနေကြသူတွေကဗြိတိန်နဲ့အာရှနိုင်ငံတွေကခီးသွွားဧည့်သည်တွေဖြစ်နေပါပြီ။ဆောင်းရာသီမှာအပန်းဖြေခီးထွက်ချင်တဲ့သူတွေအတွက်လည်းနိုင်ငံမြောက်ပိုင်း Rovaniemi မြို့က Christmas ဘိုးဘိုးကြီးရဲ့ရွာ Santa Claus Village ဟာလည်းမျက်စိကျစရာနေရာတစ်ခုဖြစ်လာနေပါရဲ့ရှင်။